လိုအပ်ခြင်းများငါတို့မှာမလိုအပ်တာနဲ့လိုအပ်တာဘယ်စီ၍ခြေချရမလဲခုနေခါလိုတယ်တောက်စကားများများမပြောဘူးလိုတယ်လာသမျှခေါင်းနဲ့တနည်းတဘူမထဲ့ဘူးလဲလိုတယ်ဘေးကိုတတိကပ်ပြီးရှေ့ကိုတက်တက်ကြည့်တတ်ဖို့လဲလိုတယ်ဒါတွေကိုဘသူတွေကမလိုတလဲပြောကြစမ်းပါဦးအဲ့ဒီလူတွေကိုငါပားရိုက်ချင်လို့မလိုဘူးပေါ့လေဝိုင်ခွက်ဘေးမှာချမီးအောင်မှိန်ပြပြရဲ့ night club ထဲကကြောင်ထဲမှာကြယ်သီးနဲ့လွင့်နေတဲ့ငနေတွေအချောင်အခွင့်ရေးလက်တဆုံးနိုင်လို့အထုတ်ထဲပိုက်မိသွားတဲ့ကပ်ပါးတွေဟိုဟာလည်းမဟုတ်ဒီဟာလည်းမဟုတ်နောက်ဆုံးသူတို့ကိုယ်တိုင်လည်းဘာမှမဟုတ်တဲ့ပြိတကအိုးခွဲတွေလူကြားမှာလူဘာဝတဲ့ကောင်တွေသူတို့တော့ဘယ်လိုလိမ့်မလဲငါတို့လိုတယ်ပြားကတ်နေတဲ့အိတ်ကတ်ထဲကငွေစားလေးနဲ့ခန္ဓာဝန်ကိုပုတ်တက်ချော့မြူရေးစေးဝါးတွေလိုတယ်အချောက်ချမ်းသကွဲရသကွဲလိုတယ်ပြီးတော့စောင်းဝင်ပြီဆိုတော့ဘေဒုတ်ဟောင်းဖြစ်ဖြစ်ခမားတို့ရဲ့တပတ်ရစ်ဖြစ်ဖြစ်ညစ်ပတ်နေလဲအရေးမကြီးဘူးလို့ရဲပြေးဖို့လွှားဖို့ခြေထောက်ကောင်းကောင်းနဲ့အ ਨੇ ဆုံးမီးလောင်တိုက်အသွင်းခံရတဲ့ကိုယ်အိမ်လေးနဲ့ပူစိုးပတ်ဆက်ဘဝနဲ့တမလွန်ကိုအပြေးတစ်ပိုင်းထွက်သွားရတဲ့ကိုအကိုအမအဖေအမေနဲ့ချစ်သူအတွက်ဝမ်းနေပလန်ငိုကြွေးဖို့မျက်ရည်အိတ်ခက်ကြီးကြီးတွေလိုတယ်နာကျင်မှုတွေဆရနေထားတဲ့တောက်ခောက်တန်တွေလည်းလိုတယ်9.56ဖြစ်ဖြစ်9.6နှစ်ဖြစ်ဖြစ်လိုတယ်ငါတို့မှာအရာအလုံးငါလေခွင်လေးပြုံးနေဖို့လည်းလိုတယ်ခုတော့ငါရာမီဟာမီးကျွမ်းလိုအနဲ့ရောင်တလောကလုံးမှောင်နေတာပါလေတကဘာလုံးဟာလဲမှောင်နေတာပါလေခမားတို့ဟာစာရွက်တွေနဲ့စာနာကြနှဆိုင်စွာစိုးရိမ်ကြစောင့်ကြည့်ကြတည်လိုက်ကြငါတို့ချမ်းလာပြီငါတို့နွမ်းလာပြီပိန်ချိုက်နေတဲ့ဒန်ချိုက်စုပ်ထဲမှာဘာများကြံပါသေးလဲ၆ကံမာခဲနေတဲ့ထမင်းတစိလားငါတို့အနာရင်ငောင်းအောင်မတီတော့တဲ့အချိန်မှာငါတို့ကဘာကိုလွမ်းနေရအောင်မလဲမှောင်နဲ့မဲမဲလားလာစမ်းမီးတော်လားလာစမ်းဟောဟိုတိရွက်ကြားကချောင်းကြည့်တော့ခြေတံတွေမကြားရပေမဲ့ငါကြားနေလူဟာငိမ့်ချမ်းကြီးလဲလိုတာပဲအစာဝဖို့လဲလူရာပဲပညာလေးပါလေးတက်ဖို့လဲလူရာပဲဟုတ်တယ်တောက်သုံးမကြတဲ့ကောင်တွေတောင်မန်းမြောက်မန်းမသိနဲ့အထက်တက်မလာဘူးကတော့အလိုအဆုံပေါ့ကဗျာခိုင်လင်းကျမကတော့နှင်းရင်သူပါThank you.